This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. Mingla ba kamya. အမျိုးသားညီညွတ်ရေးအစိုးရရဲ့အတန်လွင့်ဌာနရေဒီယိုအန်ယူဂျီကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို25မီတာ70ဒသမ9လေးမဂါဟတ်ဇ်တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။အခုချိန်ကစပြီးရေဒီယိုအန်ယူဂျီအစီအစဉ်တွေကိုဓာတ်ရိုက်အတန်လွင့်ပေးနေပါပြီ။ မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးစစ်အာဏာရှင်ဘေးတို့ကနေကင်ဝေးပြီးကိုယ်စိတ်နှစ်ပါးအေးချမ်းလုံခြုံကြပါစေလို့ရေဒီယို NUG ကနှုတ်ခွန်းဆက်သအပ်ပါတယ်။ဒီကနေ့2024ခုနှစ်ဇွန်လ9ရက်နေ့ရေဒီယို NUG ရဲ့ညပိုင်းစီစဉ်တွေကိုစတင်တင်ဆက်ပြီးတော့မှာပဲဖြစ်ပါတယ်ရှင်။အခုပထမဆုံးရေဒီယို NUG စီရေးသတင်းကောက်နှုတ်ချက်ကိုစောဒဲလူနေကတင်ပြပေးပါမယ်ရှင်။မင်္ဂလာပါခင်ဗျာခုချိန်ရစပြီး2024ခုနှစ်ဇွန်လ9ရက်နေ့ညပိုင်းမှာတင်ပြပေးမယ်ရေဒီယိုအန်ယူဂျီစီးရီးသတင်းများကိုဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ကျွန်တော်စောတဲလူနေပါပထမအဆုံးအနေနဲ့အောင်စေးရစစ်ကြောင်းရှေ့တန်းမှာတပ်ပြတ်နေကြောင်းအလင်းဝင်ခေါလုံလာတဲ့တပ်သားတို့ထုတ်ဖော်ပြောကြားလိုက်တဲ့သတင်းကိုတင်ပြပေးတော့မှာဖြစ်ပါတယ်ဇွန်လ9ရက်နေ့ PDF Insight ဖော်ပြချက်အရလောက်ကိုင်းအပြန်အောင်စေးရစစ်ကြောင်းမှာပါဝင်ရင်းခေါလုံလာသူတပ်သားနိုင်ရေးကအခုလိုပြောကြားခဲ့တာဖြစ်ပါတယ်တိုက်ပွဲမှာဆိုတပ်ဘက်မှာထိတယ်လာပြီးမဆွဲတော့ဘူးဗျူဟာမှုကလည်းလာပြီးတော့ကုတ်ကဲတာတခုမှမရှိဘူးအဝေးကနေဆက်နဲ့လှမ်းပြီးဆဲဆိုနေတာပဲအခုပြောင်းလာတဲ့ပိုကြီးတွေကလည်းစစ်တိုက်တဲ့အတွေ့အကြုံမရှိဘူးပေါ့အတန်တွေကြားရင်သူတို့ကငြိမ်ပြီးဝင်နေတယ်ကျွန်တော်တို့လက်အောင်ငယ်သားတွေကပြစ်နေရတယ်ပြစ်နေရတော့လုံးဝမစည်းလုံးကြဘူးလို့ဆိုပါတယ်လောက်ကင်လက်နက်ချမှုမှာပါဝင်ပြီးတပံအောင်စရာစစ်ကြောင်းမှာရှေ့တန်းပြန်လည်ပို့လွတ်ခံရတဲ့နိုင်အေတ98လေးရှင်နဲ့ခမာယာ11နဲ့ဟာလက်နက်နဲ့တကွတော်လိုက်တက်တွေစီခုံလုံးခဲ့တာဖြစ်ပါတယ်အကြမ်းဖက်စစ်တပ်နဲ့တော်လိုင်းတပ်အကြားဆက်ဆံရေးကွာခြားပြီးအလင်းဝင်လာတဲ့လူတွေကို PDF ရဲဘော်များကနှွေးတွေစာလက်ဆဲနှုတ်ဆုပ်ကြိုဆိုခဲ့တယ်လို့သိရှိရပါတယ်ခင်ဗျာဆက်လက်တင်ပြပေးမှာကတော့ဘီလင်းတောင်စုံရဲစခန်းမှာရဲတပ်ချက်ကြီးတဦးပြစ်တက်ခံခဲ့ရတဲ့တဲ့ပေဖြစ်ပါတယ်မုံမီနဲ့ဘီလင်းမျိုးနဲ့ရွန်းတလင်းကုန်းကျေးရွာမှာတောင်စုံရဲစခန်းမှာရဲတပ်ချက်တဦးပြစ်တက်ခံရတယ်လို့ဒေသတွင်းသတင်းမီဒီယာတခုဖြစ်တဲ့ရမုံနာ FM ကဖော်ပြထားပါတယ်ကျော်လာ6ရက်နေ့မနက် 9:45 မိနစ်မှာဆိုင်ကယ်စီးနှင်းလာတဲ့ရဲတပ်ချက်ကြီးတင်လာဆိုသူကိုရွန်းတလင်းကုန်းကျေးရွာလမ်းဆုံအနီးမှာတနက်သမား2ဦးကပြစ်တက်သွားခဲ့တာပါတနက်ပြင်ပြစ်တက်ခံရတဲ့တရားတွေကြောင့်တပ်ချက်ကြီးတင်လာမှနေရာမှာပဲထိဆုံသွားခဲ့ပြီး၎င်းရဲ့ရုပ်အလောင်းကိုညမိုးချုပ်တဲ့အချိန်မှသာစစ်ကောင်စီတပ်ဖွဲ့ကလာရောက်တည်ဆောင်သွားတယ်လို့သိရှိရပါတယ်အဆိုပါပြစ်ခတ်မှုကိုမြေတီအဖွဲ့ကလှုံ့ဆော်ခဲ့တယ်ဆိုတာကိုယခုအချိန်ထိထုတ်ပြန်ထားတာမျိုးမရှိသေးပါဘူးပြခဲ့တဲ့ဧပြီလ3ရက်နေ့ကလည်းတောင်စွန်းကျေးရွာအုပ်ချုပ်ရေးမှူးရုံးအကူတအူးကို KIF အဖွဲ့ကပြစ်ခတ်ရှင်းလင်းခဲ့ကြောင်းသိရှိရပါတယ်ခင်ဗျာအခုတက KNDF ကဗျူဟာသစ်တစ်ခုထပ်မံဖွဲ့စည်းလိုက်တဲ့သတင်းကိုတင်ပြပေးသွားပါအောင်မယ်ကင်းဒီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့စီရေးဦးဆောင်မှုအောက်မှာဗျူဟာသစ်တစ်ခုထပ်မံဖွဲ့စည်းလိုက်တယ်လို့ဇွန်လ6ရက်နေ့ရက်စွဲနဲ့ထုတ်ပြန်လာပါတယ် KNDF တရင်22 23 24လို့နဲ့ဗျူဟာအမှတ်၈ကိုဖွဲ့စည်းခဲ့တာဖြစ်ပြီးကင်းဒီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့စီရေးဦးဆောင်မှုအမိန့်အောက်မှာရှိမယ်လို့သိရှိရပါတယ်။အမှတ်၈ဗျူဟာဟာကရင်နီနဲ့ရှမ်းပြည်နယ်ခြားမှာထပ်တိုးလိုက်တဲ့ဗျူဟာအသစ်တစ်ခုဖြစ်ပြီးပင်လောင်းဘက်ခြမ်းမှာရှိတယ်လို့စီရေးသတင်းရင်းမြစ်တွေကဆိုထားပါတယ်။ပြီးခဲ့တဲ့မေလဇန်းတုန်းကလည်းတပ်ဖွဲ့ဝင်ရဲဘော်အင်အား900ကျော်ရှိတဲ့ဗျူဟာအမှတ်9ကို KNDF ကတိုးချဲ့ဖွဲ့စည်းခဲ့ပါသေးတယ်။ဒါကြောင့်ကရင်နီမျိုးသားများကာကွယ်ရေးတပ် KNDF မှာတော်လိုင်းကြီးကာလာ၃နှစ်အတွင်းတပ်ရင်းပေါင်း28ရင်းနဲ့ဗျူဟာ၈ခုဖွဲ့စည်းနိုင်ခဲ့ပြီဖြစ်ကတပ်ဖွဲ့ဝင်အား1000ထက်ရှိတယ်လို့KNDF စီရေချုပ်ခူရီတူကလည်းပြောကြားခဲ့ပါတယ်။ကင်းဒီမျိုးသားများကာကွယ်ရေးတပ် KNDF ဟာပူးပေါင်းတပ်တွေနဲ့အတူလွိုင်ကော၊ဒီမော့ဆို၊ဖရူဆို၊ဘော်လခဲ၊ဖာဆောင်၊ရှာတော်၊မဲခုံ၊မဲဆက်မြို့နယ်တို့မှရှိနေတဲ့စစ်ကောင်စီစစ်စခန်း65ခုကိုသိမ်းထားနိုင်ခဲ့ပြီးလက်နက်ချတပ်ဆုပ်ထားတဲ့စခန်းပေါင်း16ခုထက်ရှိတယ်လို့ KNDF ကထုတ်ပြန်ထားပါတယ်။လက်ရှိမှာလည်းစစ်ကောင်စီဘက်ကရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်ကတဆင်ကင်းဒီပြည်နယ်ဘက်ကိုစစ်ကြောင်းထိုးနေတဲ့အတွက်တိုက်ပွဲတွေဖြစ်နေတယ်လို့စစ်ရေးသတင်းအရင်းမြစ်တွေကဖော်ပြထားပါတယ်ခင်ဗျာ။
စစ်တွေကအရသာပြည်သူတွေကိုတပ်ဖြတ်ခဲ့တဲ့စစ်အုပ်စုလောက်ရဟာတရားနယ်လီနဲ့ MNDA ကကန့်ကွက်ရှုတ်ချလိုက်ပြီးစစ်ရာဇဝတ်မှုတွေကျူးလွန်နေတဲ့မြန်မာစစ်တပ်ကိုရေးယူဖို့ကုလသမဂ္ဂနဲ့နိုင်ငံတကာကိုတောင်းဆိုလိုက်တဲ့သတင်းကိုတင်ပြပေးသွားပါဦးမယ်။ရခိုင်ပြည်နယ်စစ်တွေမြို့နယ်ဗျိုင်းမြူချေရွာကအပြစ်မဲ့အရသာပြည်သူ86ဦးကိုစစ်ကောင်စီနဲ့လာအောက်ခံတပ်ဖြတ်မှုကိုတရားနယ်လီ MNDA ကပြင်းပြင်းထန်ထန်ကန့်ကွက်ရှုတ်ချလိုက်ပြီးစစ်ရာဇဝတ်မှုတွေကျူးလွန်နေတဲ့စစ်တပ်ကိုအရေးယူပေးဖို့ကုလသမဂ္ဂနဲ့နိုင်ငံတကာကိုတောင်းဆိုလိုက်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေရခိုင်ပြည်နယ်လွတ်မြောက်ရေးပါတီ ALP တပ်ဖွဲ့ဝင်တွေနဲ့စစ်တပ်နန်းစင်မွတ်စလင်တပ်ဖွဲ့များအပါအဝင်အင်အား190ကျော်ရှိတဲ့စစ်ကြောင်းကစစ်တွေမြို့ပြိုင်းပြူကျေးရွာကိုမေလ29ရက်နေ့ကဝိုင်းရောက်ပိတ်ဆို့ပြီးကျေးရွာပြည်သူလူထုကိုဖမ်းဆီးချုံနှောင်ကတပ်ဖြတ်ခဲ့တာနဲ့ပတ်သက်လို့ TNL နဲ့ MNDA ကကန့်ကွက်ရှုတ်ချလိုက်တာဖြစ်ပါတယ်။ဖမ်းဆီးထားတဲ့အရသာတွေကိုစေအုပ်စုကညှဉ်းပန်းနှိပ်စက်ပြီးမြို့သမီးချို့ကိုမရင်းကျင်ခြင်းအပါအဝင်ဒေသခံပြည်သူ86ဦးကိုရဲရဲဆက်ဆက်တပ်ဖြတ်ကအလောင်းဖြောက်ဖြတ်တာ၊ကျေးရွာပြည်သူလူထုရဲ့ရွှေငွေပစ္စည်းတွေကိုလူရက်တာ၊နေအိမ်တွေကိုမီးရှို့တာစတဲ့စစ်ရာဇဝတ်မှုကြီးတွေကိုဆက်ရက်လက်ရက်ကျူးလွန်ခဲ့ကြတယ်လို့ဆိုထားပါဗျ။အခုလိုကျူးလွန်တာမျိုးတွေရခိုင်ပြည်မှာနေမဟုတ်ပဲမြန်မာတိုင်းနိုင်ငံလုံးမှာနောက်ထပ်မလုပ်ဖို့နဲ့အများဆုံးရပ်တန့်ဖို့မြန်မာစစ်တပ်ကိုမြောက်ပိုင်းညီနောင်မဟာမိတ်နှုတ်ဖွဲ့ကတတိပေးထားပါဗျ။ဒါကြောင့်မြန်မာပြည်သူတွေအနေနဲ့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုလက်နက်ကြီး drone တွေနဲ့ပစ်ခတ်တိုက်ခိုက်မှုကနေကင်းဝေးစေဖို့လေကြောင်းရန်နဲ့စစ်ရေးအသိရှိကြဖို့ညီနောင်မဟာမိတ်နှုတ်ဖွဲ့ကအသိပေးတိုက်တွန်းလိုက်ပါဗျ။ဒါအပြင်စစ်ကောင်စီကစစ်ရာဇဝတ်မှုကျူးလွန်နေတာတွေလက်ရဲဆက်ရဲမကျူးလွန်နိုင်အောင်တော်လှန်ရေးအင်အားစုများလူထုအခြေပြုဖွဲ့စည်းများသတင်းမီဒီယာများကကန့်ကွက်ရှုတ်ချတာကျူးလွန်ခဲ့တဲ့ဖြစ်ရပ်တွေကိုရယူတင်ပြတာတွေလှုံ့ဆော်ပေးကြဖို့လဲ DNL နဲ့ MNDA ကတောင်းဆိုထားပါဗျ။စစ်ရာဇဝတ်မှုမျိုးစုံကိုမြန်မာနိုင်ငံအနေနဲ့စက်တိုက်ကျူးလွန်နေတဲ့မြန်မာစစ်ကောင်စီရဲ့လုပ်ရက်တွေကိုအများဆုံးအရေးယူပေးဖို့နဲ့မြန်မာပြည်သူတွေကိုအကာအကွယ်ပေးဖို့ DNL နဲ့ MNDA ကကုလသမဂ္ဂနဲ့နိုင်ငံတကာအသိုင်းအဝိုင်းကိုတိုက်တွန်းလိုက်ပါတယ်ခင်ဗျာ။ဆက်လက်တင်ပြပေးမှာကတော့စီဆိုင်မြို့နယ်ကစစ်ဘေးရှောင်တွေပြန်မလာရင်အိမ်တွေကိုမီးရှို့မယ်လို့စစ်ကောင်စီနဲ့ပြည်သူစစ်ကချိန်ချောက်လိုက်တဲ့သတင်းပဲဖြစ်ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်နောင်ကျောကျေးရွာအုပ်စုကစစ်ဘေးရှောင်တွေနေရပြန်မလာရင်အိမ်တွေကိုမီးရှို့ဖျက်ဆီးမယ်လို့စစ်ကောင်စီတပ်နဲ့လက်အောက်ခံပြည်သူစစ်အဖွဲ့တွေကချိန်ချောက်ပြောဆိုနေလို့သိရှိရပါတယ်။စစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံ PNO ပြည်သူစစ်ကနောင်ကျောကျေးရွာဘုံတော်ကြီးကျောင်းမှာဂျွန်လ၂ရက်နေ့ကအစည်းအဝေးပြုလုပ်ပြီးဒေသခံကျေးရွာသားတွေကိုအခုလိုချိန်ချောက်ပြောဆိုခဲ့တာလို့ပအုပ်မျိုးသားလွတ်မြောက်ရေးတပ်မတော် PNL ကပြောပါတယ်။ဒေသခံများစုဟာတောတောင်တွေထဲမှာစစ်ဘေးရှောင်နေကြတဲ့အတွက်စေအုပ်စုကလုပ်တဲ့အစည်းအဝေးကိုမတက်နိုင်ကြပဲရွာဆောင်ဖြစ်ကြံနေခဲ့တဲ့ပြည်သူလူထုကိုချိန်ချောက်ပြောဆိုခဲ့တာလို့ဆိုထားပါဗျ။စစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံ PNO ပြည်သူစစ်ကစစ်ဘေးရှောင်နေတဲ့နောင်ကျောကျေးရွာအုပ်စုကရွာသူရွာသားတွေရွာထဲပြန်မလာရင်နေအိမ်ကိုမီးရှို့မှဖြစ်ပြီးကျေးရွာအတွင်ပြန်လာနိုင်မယ်ဆိုရင်တအိမ်တယောက်စစ်မှုထမ်းရမယ်အပြင်စစ်လုံရှာမှုစည်းရိမ်အဖြစ်တအိမ်ကိုကျပ်နှစ်သိန်းလစဉ်ထည့်ဝင်ရမယ်လို့ပြောဆိုခဲ့တယ်လို့သိရှိရပါဗျ။စစ်ကောင်စီအနေနဲ့စစ်ကောင်စီလက်အောက်ခံ PNO ပြည်သူစစ်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်နောင်ကျောဖုံးကြီးကျောင်းမှာရှိတဲ့တိမ်ကျောင်းဆောင်ပျက်စီးခဲ့ရပြီးနောက်နောင်ကျောကျေးရွာဖုံးကြီးကျောင်းမှာတပ်ဆွဲကခန့်တပ်စခန်းအဖြစ်နေထိုင်လျက်ရှိတယ်လို့ပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကအသိပေးထားပါဗျ။အခုလိုစစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့ပြည်သူစစ်တွေအဖွဲ့ဝင်တွေဖုံးတော်ကြီးကျောင်းမှာတပ်ဆွဲနေတာကြောင့်တန်ဃာတော်တွေနဲ့အရသာပြည်သူတွေဟာတောတောင်တွေထဲမှာတိမ်းရှောင်နေကြဆဲဖြစ်တယ်လို့သိရှိရပါဗျ။စစ်ကောင်စီနဲ့စစ်ကောင်စီလက်အောက်ခံ PNO ပြည်သူစစ်အဖွဲ့ဟာတပတ်ကျေးရွာအုပ်စုနဲ့နောက်ကျွားကျေးရွာအုပ်စုအတွင်ကအရသာပြည်သူတွေကိုမကြာခဏဖမ်းဆီးတပ်ဖြတ်တာပြန်ပိတ်ဆဲဝင်ညစ်တာနဲ့ကျေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်နေတာကြောင့်ကျေးရွာမှာဒေသခံပြည်သူ1000ကျော်လောက်တောတောင်တွေထဲမှာထွက်ပြေးတိမ်းရှောင်နေရတယ်လို့ PNL ကပြုစုထားတဲ့မှတ်တမ်းတွေအရသိရှိရပါတယ်ခင်ဗျာ။မတရားမြို့နယ်နောက်ဖက်ချံအောက်တောင်ကိုင်းရွာရှိရောက်နေတဲ့စစ်ကောင်စီတပ်များပြည်သူပိုင်အိမ်များကိုမီးရှို့ဖျက်ဆီးခဲ့တဲ့တဲ့တင်ကိုဆက်လက်တင်ပြပေးသွားပါဦးမယ်။မတရားမြို့နယ်အနောက်ချံအောက်တောင်ကိုင်းကျေးရွာကြီးရောက်ရှိနေတဲ့စစ်ကောင်စီတပ်များဟာပြည်သူပိုင်းနေအိမ်များကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဂျွန်လ9ရက်နေ့မနက်ပိုင်းမှာ Wildlife Information Network ကစစ်ကောင်စီရဲ့လုပ်ရများကိုအသိပေးဖော်ပြထားပါတယ်။ဂျွန်လ9ရက်နေ့မနက်8:35မိနစ်အချိန်မတရားမြို့နယ်အနောက်ချံအောက်တောင်ကိုင်းရွာရောက်ရှိနေတဲ့စစ်ကောင်စီတပ်များဟာပြည်သူပိုင်းအိမ်များကိုမီးရှို့ဖျက်ဆီးခဲ့ပါတယ်လို့ဆိုထားပါတယ်။အဲဒီနောက်စစ်ကောင်စီတပ်များဟာအနောက်ဘက်သို့ထွက်သွားကြောင်းလည်းသတင်းရရှိထားပါတယ်။စစ်ကောင်စီတပ်များဟာလက်တလုံးမှာစစ်ကြောင်းထုတ်မှုများကိုပုံမှုလုံဆောင်လာပြီးလူထုအနေနဲ့၎င်းတို့စစ်ကြောင်းဝေယာကိုကြိုတင်ရှောင်ရှားကြဖို့လိုအပ်မှာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ။အခုနောက်ဆုံးအနေနဲ့ Federal Wings မှာပုံမှန်ထက်3စကြီးသော drone များထုတ်လုပ်အောင်မြင်တဲ့သတင်းပဲဖြစ်ပါတယ်။ Federal Wings မှာပုံမှန်ထက်3စကြီးသော drone များထုတ်လုပ်အောင်မြင်ခဲ့တယ်လို့ဂျွန်လ9ရက်နေ့မှာ Social Media မှာတစ်ဆင့် Federal Wings မှာတရားဝင်အသိပေးဆိုထားပါတယ်။ထုတ်လုပ်ရေးဆရာတွေစကေးကြီးမှာသွားလို့ပုံမှန်ထက်3စလောက်ကြီးသွားတာလို့ပဲဆိုပါတယ်။ပုံစံတည်ထုတ်လုပ်လိုက်တဲ့ drone များမှာငှက်ကြီးဝင်မှုအလားတူနဲ့တူညီကပန်ကား5လက်ပါဝင်မှဖြစ်ပါတယ်။ Federal Wings drone တပ်ဖွဲ့ဟာစစ်ကောင်စီစခန်းတင်းရကရလာတဲ့စစ်ကောင်စီကြီးကားတွေကိုပြန်ပြီးအသုံးချက helmet များထုတ်လုပ်လျက်ရှိကြောင်းသိရှိရပါတယ်။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio Nigeria သတင်းတောက်မင်းတီရန်ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်။
ရေဒီယိုအန်ယူဂျီမှဆက်လက်အသံလွှင့်ပေးနေပါတယ်။အခုဆက်လက်ပြီးပြည်ရင်းသတင်းများကိုတော့ကျွန်မຫນွေဦးမောင်ကတင်ပြပေးပါမယ်ရှင်။မင်္ဂလာညချမ်းပါရှင်2024ခုနှစ်ဇွန်လ9ရက်နေ့ရေဒီယို NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်မကတော့ຫນွေဦးမော်ပါပြည်ထောင်စုဝန်ကြီးဒေါစမာအောင်နဲ့ဩစတြေးလျနိုင်ငံ South Australian Government Minister Ashi Zobertison ပြည်내လွတ်တော်ကိုယ်စားလှယ်များနဲ့တွေ့ဆုံတဲ့သတင်းကိုတင်ပြပေးပါမယ်ပြည်ထောင်စုဝန်ကြီးဒေါစမာအောင်နဲ့ဩစတြေးလျနိုင်ငံ South Australian Government Minister Ashi Zobertisonပြည်내လွှတ်တော်ကိုယ်စားလှယ်များဖြစ်သည့် The Honourable Tango MLC, The Honourable John Felbrook တို့နဲ့တွေ့ဆုံခဲ့တယ်လို့သတင်းရရှိပါရယ်။ဇွန်လ6ရက်နေ့မှာမြို့သားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်စမအောင်ဟာအော်စတြေးလျပြည်내လွှတ်တော်၌တောင်အော်စတြေးလျပြည်내အစိုးရရိုးရာရင်ကျေးမှုရေးရာနှင့်ခီးသွွာလာရေးဝန်ကြီး Ashi Zobertison ပြည်내လွှတ်တော်ကိုယ်စားလှယ်များဖြစ်တဲ့ The Honourable Tango MLC နဲ့ The Honourable John Felbrook တို့နဲ့ရင်းနှီးစွာတွေ့ဆုံခဲ့ပြီးမြန်မာနိုင်ငံရဲ့လက်ရှိခြေအနေနဲ့မြို့သားညီညွတ်ရေးအစိုးရရဲ့ဆောင်ရွက်နေမှုများမြန်မာနိုင်ငံတည်ဒီမိုကရေစီနဲ့လူခွင့်ရေးပြန်လည်ထူထောင်ရေးချမှတ်ထားတဲ့အစီအမံများကိုအသေးပေးဆွေးနွေးခဲ့ကြပါတယ်။ပြည်ထောင်စုဝန်ကြီးဒေါက်စမအောင်ကမြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကျပ်တဲနဲ့ပတ်သက်ပြီးခြုံငုံသုံးသပ်ချက်ကိုရှင်းလင်းပြောကြားခဲ့ပြီးမြို့သားညီညွတ်ရေးအစိုးရရဲ့အကျိုးပန်းအားထုတ်မှုများပေါ်နိုင်ငံတကာကပုံမနာလေကထိရောက်သည့်ပံ့ပိုးကူညီမှုများရရှိရေးနဲ့မြန်မာနိုင်ငံပြည်သူများ၏ရေးတကြီးလိုအပ်ချက်များကိုကင်တွယ်ဖြည့်ရှင်းရန်ရည်ရွယ်သည့်မြို့သားညီညွတ်ရေးအစိုးရ၏မဟာဗျူဟာများကောင်းထည့်ဖော်နေမှုကိုလည်းအလေးပေးပြောကြားခဲ့ပါသည်။ The Honourable Tango MLC နဲ့ The Honourable John Fibrook တို့ကလည်း၎င်းတို့ဟာမြန်မာနိုင်ငံပြည်သူများနဲ့အတူရက်တင်လျက်ရှိပြီးမြန်မာနိုင်ငံပြည်သူများ၏ဒီမိုကရေစီလိုလားချက်များကိုထောက်ခံကြောင်းထက်လောင်းပြောကြားခဲ့ပါသည်။တွေ့ဆုံမှုပြီးမှပြည်ထောင်စုဝန်ကြီးဒေါက်စမာအောင်နှင့်အဖွဲ့အားတောင်အော်စတြေးလျပြည်내အစိုးရရိုးရာရင်ကျမှုရေးရာနှင့်ခီးသွွာလာရေးဝန်ကြီးဌာနဝန်ကြီးအရှိဇိုဘတ်တဆန်တို့ကနေ့လယ်စာဖြင့်ပြည်내လွှတ်တော်အဆောက်အအုံမှတက်ခင်းဧခံခဲ့ပါတယ်ရှင်။ Energy ဆိုရနဲ့လူရှင်တွေရဲ့ထောက်ပံ့မှုပါဝင် KNI ပြည်မှအခွန်ကောက်ခံမှုကနေစက်တန်း 8,000 ကျော်ရရှိတယ်လို့ KNI IEC ဥက္ကဋ္ဌပြောကြားတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။ကင်းဒီပြည်ကြားကာလအချုပ်ရေးကောင်စီ IEC အနေနဲ့ Energy ဆိုရနဲ့လူရှင်တွေရဲ့ထောက်ပံ့မှုပါဝင်ကင်းဒီပြည်မှာခွန်ကောက်ခံမှုကနေစက်တန်း 8,000 ကျော်ရရှိခဲ့တယ်လို့ KNI IEC ဥက္ကဋ္ဌကပြောကြားလိုက်ပါတယ်။ကင်းဒီပြည်ကြားကာလအချုပ်ရေးကောင်စီဖွဲ့စည်းခြင်းတစ်နှစ်ပြည့်အထိမ်းအမှတ်မိန့်ခွန်းမှာထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။2023ခုနှစ်ဇွန်လကနေ2024ခုနှစ်မေလအတွင်းရမငွေစက်တန်း 8,000 ကျော်ရရှိခဲ့ပြီးလိုအပ်တဲ့ကဏ္ဍတွေအတွက်စက်တန်း 6,000 ကျော်သုံးစွဲခဲ့တယ်လို့ကင်းဒီပြည်ကြားကာလအချုပ်ရေးကောင်စီဥက္ကဋ္ဌခူဦးရဲကပြောကြားပါတယ်။ခွန်ကောက်ခံမှုကနေရရှိခဲ့တဲ့ရမငွေမြူသားညညရဲ့အစိုးရကထောက်ပံ့ပေးခဲ့တဲ့ရမုံငွေနိုင်ငံတကာလူရှင်ဖွဲ့စည်းတွေကပံ့ပိုးပေးခဲ့တဲ့ရမုံငွေတတိယနိုင်ငံတွေမှာအခြေချနေထိုင်ကြတဲ့ကင်းဒီလူမှုတိုင်ဝန်ကနေပြီးပံ့ပိုးပေးခဲ့တဲ့ရမုံငွေတတိပုဂ္ဂလလူရှင်တွေကပံ့ပိုးပေးခဲ့တဲ့ရမုံငွေစာရာတွေကိုပေါင်းလိုက်ရင်2023ဇွန်လကနေ2024ခုနှစ်မေလအတွင်းစုစုပေါင်းရမုံငွေရရှိမှုကကျပ်8,310တန်းဖြစ်ပြီးကဏ္ဍသီးသီးအတွက်ကျပ်6,189တန်းခွဲဝေသုံးစွဲပြီးဖြစ်ပါတယ်လို့ခုဦးရေကရှင်းပြထားပါတယ်။ကင်းဒီကြားကာလအုပ်ချုပ်ရေးကောင်စီ IEC အနေနဲ့ကင်းဒီပြည်နယ်မှာတစ်နှစ်တာအတွင်းအုပ်ချုပ်ရေးရန်ညားကိုလက်တွေ့ကျင်းသုံးလည်ပတ်နေပြီးဌာန၈ခုနဲ့ပြည်သူလူထုဝန်ဆောင်မှုလုပ်ငန်းတွေဆောင်ရွက်ပေးနိုင်နေပြီလို့လည်းသိပေးထားပါတယ်။အဲ့ဒီကြားကဌာနတစ်ခုဖြစ်တဲ့ကင်းဒီပြည်ရဲဌာနကွယ် KSP မှာဆိုရင်ကင်းဒီပြည်မှာရဲစခန်း15ခုရဲကင်း10ခုနဲ့ရဲဝန်ထမ်း900ကျော်တာဝန်ထမ်းဆောင်နေပြီးဒီနှစ်ကုန်မှာရဲရင်က1000ပြည့်ဖို့ရထားတယ်လို့သိရပါဗျ။ကျမကြီးကဏ္ဍအနေနဲ့ဆိုရင်လည်းစေကံပေါင်း60ကျော်နဲ့စေယုံတယုံဖွင့်လှစ်နိုင်ခဲ့ပြီးဒီနှစ်အတွင်းပြည်သူတွေနဲ့ဒေါ်လင်းရဲဘော်တွေစုစုပေါင်း5000ကျော်ကိုကုသပေးနိုင်ခဲ့တယ်လို့ဆိုပါတယ်။ထို့အတူပညာရေးကဏ္ဍမှာလည်းကင်းဒီပြည်ယာယီတက္ကသိုလ်ကောင်စီနဲ့ပူးပေါင်းပြီးဝိဇ္ဇာတက္ကသိုလ်ဖွင့်လှစ်နိုင်ခဲ့တယ်လို့သူနာပြုတက္ကသိုလ်ဖွင့်လှစ်မှုနဲ့ဆေးကောလိပ်ဖွင့်လှစ်မှုတွေကိုအသီးမှတ်ပြုအားပေးမြင့်တင်မှုတွေပြုလုပ်နိုင်ခဲ့တယ်လို့ဆိုပါတယ်။ကင်းဒီကြားကာလအုပ်ချုပ်ရေးကောင်စီရဲ့အုပ်ချုပ်ရေးရန်ရလည်းပတ်နိုင်မှုပြည်သူလူထုကအဓိကခံကဏ္ဍကပါဝင်နေပြီးအဘိကူညီခဲ့ကြသူတွေကိုကျေးဇူးတင်တဲ့အကြောင်းလဲ IEC တစ်နှစ်ပြည့်ထိမ့်မတ်မင်ကုန်းမှာဥက္ကဋ္ဌခုဦးရဲကထည့်သွင်းပြောကြားခဲ့ပါတယ်ရှင်။စကိုင်းတိုင်းတစ်ခုထဲမှာလျှက်စစ်နဲ့စွန့်ရင်ပျက်စီးဆုံးရှုံးမှုကာလတန်မိုး7ဘီလီယံတရာကျော်သွားပြီဖြစ်တယ်လို့ဆိုတဲ့သတင်းကိုဆက်လက်တင်ပြပေးပါဦးမယ်။စကိုင်းတိုင်းတစ်ခုထဲမှာလျှက်စစ်နဲ့စွန့်ရင်ပျက်စီးဆုံးရှုံးမှုကာလတန်မိုး7ဘီလီယံတရာကျော်သွားပြီဖြစ်တယ်လို့လူဝင်ကြီးဦးမော်ထွန်းအောင်ကမြို့သားညီညွတ်ရေးအစိုးရပြစ်စစ်နဲ့စွန့်ရင်ဝန်ကြီးဌာနတည်ထောင်ခြင်း3နှစ်ပြည့်ပြည်သူတို့အစည်းအဝေးခန်းစာမှာပြောကြားခဲ့ပါတယ်။
ဘာဝဘေးရဲ့နေရာကြောင့်ဖြစ်စေစစ်ကောင်စီရဲ့ပြည်သူလူထုပေါ်မှာပြစ်မှတ်ထားတိုက်ခိုက်မှုကြောင့်ဖြစ်စေပြည်သူဝန်ဆောင်မှုကဏ္ဍတွေမှာပစ္စည်းဥစ္စာဆုံးရှုံးမှုတွေအများကြီးဖြစ်ပါတယ်ကျွန်တော်တို့မှတ်တမ်းတင်ထားတာအရာဆိုရင်စကိုင်းတိုင်းတစ်ခုထဲမှာတရက်စစ်နဲ့ဆွမ်းရင်ပျက်စီးဆုံးရှုံးမှုကာလဒံမိုကျပ်ဘီလီယံတရာကျော်သွားပြီဖြစ်ပါတယ်ဒီရာတွေအတွက်လည်းရေပေါ်ပြင်ဆင်ရတဲ့အလုပ်ကိုလုပ်ပေးရတယ်ဆိုတာသိပေးလိုပါတယ်လို့ဆိုပါတယ်ဂျာမန်စစ်ကောင်စီတများဟာရက်သားနဲ့စီးရေးပြတ်မှတ်ကိုခွဲခြားခြင်းမရှိတော့ဘဲအညာဒေသမှာခြေရွာတွေကိုမီးရှို့ဖျက်ဆီးလျက်ရှိပါတယ်ရှင်ပြည်ထဲနဲ့လူမှုကြီးကြဲဝန်ကြီးဌာနနဲ့ခရိုင်ပြည်သူ့အချုပ်အဖွဲ့များတွဲဆုံဆွေးနွေးပွဲကျင်းပပြုလုပ်တဲ့တရင်ကိုလည်းတင်ပြပေးကြပါမယ်ပြည်ထောင်စုနဲ့လူမှုကြီးကြဲဝန်ကြီးဌာနနဲ့စကိုင်းတိုင်းမကွေးတိုင်းရှိခရိုင်ပြည်သူ့အချုပ်အဖွဲ့များတွဲဆုံဆွေးနွေးမှုအစည်းအဝေး19မြင်းဆောင်2024ကိုကျင်းပပြုလုပ်ခဲ့ရာစီဝေးမှာပြည်ထောင်စုနဲ့လူမှုကြီးကြဲဝန်ကြီးဌာနတွဲဖက်အမြဲတမ်းအတွေ့အဝေးမှမှာစကားပြောကြားခဲ့ပြီးခရိုင်ပြည်သူ့အချုပ်အဖွဲ့များမှမြေပြင်ကြုံတွေ့နေရတဲ့ကိစ္စရပ်များလိုအပ်ချက်များခက်ခဲများကိုပြန်လည်ဆွေးနွေးဖြေကြားဆောင်ရွက်ခဲ့ပါတယ်။ဆိုပါစီဝေးတို့တွဲဖက်အမြဲတမ်းအတွေ့အဝေးမှဦးဆောင်ကပြည်သူ့အချုပ်အဖွဲ့ဦးစီးဌာနတာဝန်ရှိသူများစကိုင်းတိုင်းမကွေးတိုင်းရှိခရိုင်ပြည်သူ့အချုပ်အဖွဲ့များမှတက်ရောက်ခဲ့ကြပြီးစီဝေးကိုညနေ၄နာရီခွဲချိန်မှာအောင်မြင်စွာရန်နာခဲ့ပါတယ်ရှင်။မန္တလေးဗဟိုချင်းနောက်ရှိကျင်းသား90ကန်သာပုံမှန်ထားလေးရှိသောအဆောင်များတွင်လူဦးရေ100-150ကန်ဖြင့်နိုင်ငံ၏ကျင်းသားချင်းသူများကိုစုပြုံထားရှိနေတဲ့တရင်ကိုလည်းတင်ပြပေးပါမယ်။မန္တလေးဗဟိုချင်းနောက်ရှိကျင်းသား90ကန်သာပုံမှန်ထားလေးရှိတဲ့အဆောင်တွေမှာလူဦးရေ100-150ကန်နဲ့နိုင်ငံ၏ကျင်းသားချင်းသူတွေကိုစုပြုံထားရှိနေတယ်လို့ဇွန်လ9ရက်မှာမြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံ၏ကျင်းသားများကိုရဲ PPNM ကတည်ပြီးဖော်ပြပါတယ်။ဂျမစစ်တဲ့ရဲ့ဆူလိုက်ပြုံးလိုက်ဖန်ဆင်းမှုများကြောင့်အိုဘိုချင်းနောက်တွင်လူရည်မှများပြားလွန်သဖြင့်ကျောတခင်းစာနေရာ၌ပင်ကြက်တဲစွာအရာပြီးနေနေကြရပါတယ်။မန္တလေးဗဟိုချင်းနောက်ရှိကျင်းသား90ကန်သာပုံမှန်ထားလေရှိတဲ့အဆောင်များမှာလူရည်100-150ခန်းဖြင့်စုပြုံကထားနေပြီးထပ်ခိုးရှိသောအဆောင်ကန်များတွင်200ဦးခန့်ထိစုပြုံထားရှိကြောင်းသိရတယ်လို့ဖော်ပြပါတယ်။ထို့ကြောင့်ညအိယာဝင်လင်လဲတယောက်နဲ့တယောက်ထလူနီးပါအိယာပိနွေရသည့်အချိန်များတွင်ကျင်းသားချင်းသူများနေမရအောင်ပူဒံခံစားနေကြရကယခုကာလမိုးရသည်သို့ရောက်ရှိလာသည့်အတွက်ဝေဆာများခြောက်ဖို့ခဲရင်ချင်းဝတ်ထည်လုံလောက်စွာမရရှိခြင်းများကြောင့်ယာနာပွေပွေများပေါက်လျက်ရှိတယ်လို့ဆိုပါတယ်။ဒါအပြင်နေစရာကိစ္စနဲ့ဆက်လျင်းမိနိုင်ငံအချင်းသူတို့အုပ်နဲ့ခြားမှုချင်းသူတို့အုပ်စကားများကြပြီးဆိုပါနိုင်ငံအချင်းသူကိုထောက်အာဏာပိုင်များကတိုက်ပိတ်ခဲ့ကြောင်းနိုင်ငံအချင်းသားများကိုရဲ့အနေဖြင့်စုံစမ်းသိရှိရတယ်လို့ဖော်ပြပါတယ်။စူပါနီယံလုံလောက်မှုကြောင့်မြို့သမီးဆောင်ရှိကိုဝင်းတဲ့အချင်းသူများနဲ့ကလေးများလဲပူနာများမိဖူများဆွဲကက်ခံစားနေကြရကြောင်းသိရပါတယ်ရှင်။နမ်ခန်တွင်တတန်းကုံဆေးဝါးများနဲ့မှတ်ပုံတင်ထားခြင်းမရှိသည့်ဆေးဝါးများအသုံးပြုခြင်းမရှိမရှိပုဂ္ဂလိကဆေးရုံဆေးကန်းများကို BSLF TNLA အုပ်ချုပ်ရေးဌာနနဲ့ဆရာဝန်များစစ်ဆေးမှုပြုလုပ်တဲ့တရင်ကိုတင်ပြပေးပါအောင်မယ်။တအားပြည်တမဟာတစ်စစ်တွေသာနမ်ခမ်းမျိုးရှိပုဂ္ဂလိကဆေးရုံဆေးကန်းများဆေးဆိုင်များမှာတတန်းကုံဆေးဝါးများရောင်းဝယ်သုံးစွဲခြင်းခွင့်ပြုချက်မရှိသည့်ဆေးဝါးများရောင်းဝယ်မှုရှိမရှိ BSLF DNLA အုပ်ချုပ်ရေးဌာနလက်အောက်ဖြစ်တဲ့တရားဥပဒေစိုးမိုးရေးတပ်ဖွဲ့စီပင်တရားရေးအဖွဲ့နဲ့ဆေးဝါးကျွမ်းကျင် CDM ဝန်ထမ်းတို့ပူးပေါင်းပြီးစစ်ဆေးမှုပြုလုပ်လျက်ရှိကြောင်း DNLA ကသတင်းထုတ်ပြန်ပါတယ်ဆေးဝါးတူလောက်မှုစနစ်နဲ့ဆေးရုံဆေးကန်းအတွင်းကျွမ်းကျင်မှုတန်းလုံလောက်မှုအခြေအနေနဲ့ခန့်အပ်သည့်ဆေးဝါးများအခြေအနေကိုစစ်ဆေးသည့်ပြင်စေဗလင်စေထိုးအများစနစ်တကျစွန့်ပြစ်မှုများကိုပါစစ်ဆေးခဲ့တယ်လို့သိရပါတယ်။မြားပြည်သူ့ကျန်းမာရေးအတွက်ပုံမှန်စိတ်ချယုံကြည်စေရန်ခုတစ်ချိန်မှအေးအေးယူမှုမပြုဘဲသတိပေးသည့်အနေဖြင့်သာစစ်ဆေးခြင်းဖြစ်ပြီးနောက်ပိုင်းတွင်သတ်မှတ်ချက်မပြည့်သည့်ပုဂ္ဂလိကစေယုံစည်းကံများစီကံမလိုက်နာသည့်စေယုံစည်းကံများအားလုတ်ကိုင်းခွင့်ရဆိုင်ထားမည်ဖြစ်ပြီးအေးအေးယူမှုများလည်းပြုလုပ်သွားမယ်လို့ထုတ်ပြန်ထားပါတယ်ရှင်။ချင်းနှင်းမြေရေကိုလက်တလောတောက်သုံးခြင်းချိုးခြင်းအဝိရှောဖို့ခြင်းများမပြုလုပ်ကြရန်အသိပေးတဲ့တရင်ကိုတင်ပြပေးချင်ပါတယ်။ချင်းနှင်းမြေရေကိုလက်တလောမှာတောက်သုံးခြင်းချိုးခြင်းအဝိရှောဖို့ခြင်းများမပြုလုပ်ကြဖို့အသိပေးကြေညာထားပါတယ်။ဇိုလ9ရက်ရင်းမပင်ခိုင်ပါကဖားကအသိပေးဖော်ပြပါတယ်။ချင်းနှင်းမြေရေသည်ကျန်းမာရေးထိခိုက်စေသောစိတ်အတောက်များပါဝင်နေကြောင်းသိရှိရပါတယ်။တောက်သုံးမိသူများတွင်စိတ်တင်ပြီးအချိန်များစွာအော့အန်ခြင်းမှသက်သေစေနိုင်သည့်အထိဘေးအန္တရာယ်ဖြစ်စေနိုင်ပါတယ်။ချိုးရေဖြစ်သုံးမိသူများတွင်လည်းရေပြားတွင်အပူပိတ်များထွက်လာကစိတ်တင့်စေပါれလို့ဖော်ပြပါတယ်။ဒုဖြစ်၍ချင်းတွင်းမြေရိုးတစ်လျှောက်ရှိမိဘပြည်သူများအနေဖြင့်ဇွန်လ6ရက်မှစ၍နှစ်ပတ်တွင်းချင်းတွင်းမြေရိုးကိုတောက်သုံးခြင်းချိုးခြင်းအဝိရှောဖို့ခြင်းများမပြုလုပ်ကြပါရန်မြို့သားညီညွတ်အစိုးရကဏီမြို့နယ်ကျန်းမာရေးဌာနမှတားမြစ်တတိပေးထားပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio Energy သတင်းတော့မင်းတီဟန်ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ရှင်။မိုးရသည်တွင်မိုးသည်ထန်စွာရွာသွန်းခြင်းနဲ့ရေကြီးခြင်းဆိုင်ရာအရေးပေါ်အသတိပေးချက်တွေထုတ်ပြန်ချက်တွေကိုအမြဲစောင့်ကြည့်ပါ
မိုးရေရွာသွန်းပြီးတဲ့နောက်သွေးလွန်တုပ်ကွေးနဲ့ငှက်ဖျားလိုမျိုးရောဂါပိုးမျိုးတွေတည်ဆောင်တဲ့ပိုးမွားကောင်တွေကနေတဆင့်ကူးစက်တတ်တဲ့ရောဂါတွေဖြစ်ပေါ်နိုင်ခြေကိုပိုမိုတိုးမြင့်စေနိုင်ပါတယ်။ချင်းပေါက်ဖွားမှုကိုကာကွယ်တားဆီးနိုင်တဲ့နည်းလမ်းတွေပြုလုပ်ပါ။ချင်းနိုင်စေးသုံးပါ။ချက်နှောင်ထောင်ပြီးအိပ်ပါ။အိမ်ကြီးလက်ရှိနဲ့ဘောင်းမရှိဝတ်ဆင်ပြီးချင်းမကိုက်အောင်ကာကွယ်ပါ။ကျမရဲ့ဝင်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရရေဒီယိုအန်ယူဂျီသောတာရှင်များရှင်ခုဆက်လက်ပြီးသရောဇာကဏ္ဍကိုနားဆင်ကြရပါမယ်။အောင်နေမျိုးတင်ဆက်ထားတဲ့တက်ပြက်သွားပြီးဖွတ်တက်မှုရဲ့အပိုင်း34ကိုနားဆင်ကြရပါမယ်ရှင်။ကဗျာတပုတ်အတွက်တော့အထာလုပ်ပြီးငါဟုတ်တာလို့မပြောချင်တော့ဘူးလေကဗျာအတွက်နဲ့မตาမရဖြစ်မနေကြနဲ့အလားလာကောင်းနေတဲ့တော်လန်ရေးကိုရှေ့ရှုအပြေးကလေးအတူတူစုယုံကြရအောင်လားဗျာဟောအခုဆိုရင်တနေ့တမျိုးအမျိုးမျိုးမရိုးရလေအောင်ဂျွန်းထိုးပြလောက်ပြနေတဲ့ဗုဒ္ဓဘုကျင်ဆိုးကသိမ့်စိန်လက်ထက်ကမြေဆုံစီမံကိန်းကိုပြန်ဖွင့်ပေးမယ်လို့ရံပြေငိမ့်စေချင်နေတယ်ဗျာညီမပြည်ရဲ့အသက်သွေးကြောမကြီးဖြစ်တဲ့အေယာဝရီကိုထိုးအပ်အမျိုးပြက်အောင်မှလှုပ်လာနေပြီဗျာပြန်ရမယ့်အကျိုးမြတ်ကိုလည်းကြည်ဦးလျှက်စက20ရာခိုင်နှုန်းလောက်ပဲပြန်ရမယ်အဲ့ဒီကနေမှထွက်တဲ့လျှက်စက20ရာခိုင်နှုန်းပဲရမယ်လုံးမဲ့အနေထားပမာဏကလည်းစင်ကာပူနိုင်ငံထဲ့တော်မှာနှစ်ဆတော်မှာကျယ်ဝန်းတယ်။အဲအဲ့ဒီစေကြီးကျိုးလိုက်လို့ရှင်မိနစ်ပိုင်းတွင်ပဲမြေကြီးနားမျိုးရေအောက်ကဘာဖြစ်သွားမှာခဏလေးတွင်။လိုင်းသားရနောက်ချမ်းကအင်းငင်းချမ်းသာထိုင်တော်မူဖရာကြီးကိုပြန်ဖြိုချပစ်လိုက်တာကိုကြည့်ရင်ဘုတက်ဘူးကလည်းတော်တော်စိတ်ကြီးပုံပဲ။ဖရာတော်မှာငါတဲတဲ့ဖရာမှာဖရာစစ်ဟဲ့ဆိုတာမျိုးလှုပ်ချင်နေတာ။ဒီမိုကရေစီလဲငါပေးတဲ့ဟာကသာအစ်စ်ဆိုတာမျိုးဖာဆန်းနေတာ။သူပရိရှိရှိလက်ထက်ကစီကံပြေဝသောဒီမိုကရေစီတွေဘာတွေထလောက်တာကြီးတော့လေဖះဆူတာထင်မာရဲ့ကုလကလည်းမြောက်ခရမ်းမှာ PDF ရဲဘော်တွေကိုစစ်ကောင်စီက PDF ရဲဘော်နှစ်ဦးကိုရဲဆက်ဆက်မိရှို့တက်ဖြတ်ပူကြီးကိုစုံလန်းစစ်ဆေးတော့မယ်မနေ့ကတောင်းဆိုတဲ့နေတော့ကြားနေရတယ်တပ်ဘူးပြတုတ်ဘယ်ထုတ်ကိုဖြီချရမလဲဆိုတာစင်ကြံလရကြံကြံနေလောက်ပြီဘာပဲဖြစ်ဖြစ်ပွဲသက်ရှေ့အောင်တော့ဗုဒ္ဓဘုကျင်ဆိုးကလူလေကစားတတ်တာတော့အမှန်ပဲအယူတော့အယူပဲအယူပါဆိုတာမျိုးမောင်မောင်ဥပဲလဲလဲအောင်နိုင်ဥကိုပဲလဲလဲတို့လို့မဟုတ်ဘူးတို့လို့ကမပြုတ်တန်းတိုက်ဖို့ပဲဘာကြောင့်ဘာကြောင့်ညာကြောင့်မตาကောင်ကြောက်မယ်ပြောရမှာပဲနောက်ဆုံးတော့သူတီမြဲရေးအတွက်ခြွေခြနှင်းခြပြင်းခြစင်းအောင်လုံနေဦးမှာပဲပြောရင်တော့မောင်မောင်ဥကထောင်နှန်းဆန်မိုးမြင့်ထုံးတဲ့ကချိတ်ဒီဟိုအရင်တည်းကပြဒနာရှိခဲ့ပြီးသားမင်းထိုင်တိုင်းမပြောနဲ့မင်းပါလဲငါပါလဲဇလန်းနေရှိထားပြီးသားအောင်နိုင်ဦးကလည်းအမေစုလက်ထက်ကတွင်းဝင်အမြဲတမ်းဆိုတဲ့အတိုင်းအမြဲတမ်းတွင်းဝင်ဆိုတဲ့အတိုင်းအမေစုကလည်းတက်ကလူမှုမယုံစိတ်မချလို့အတင်းဝင်ကနေကိုတော့မှဘာမှတက်မပြေးခဲ့ဘူးဒါကိုစိတ်နာပြီးဗုဒ္ဓဘုကျင်ဆိုအာနာသိန်းတော့ပထွေးကိုပြေကန်နောက်လိုက်လှုပ်သွားတယ်လေခုတော့ပထွေးကဖင်ချတာခံရပြီအရင်ကလည်းဗုဒ္ဓဘုကျင်ဆိုကအရင်ကတည်းကကဖြုတ်ထုတ်တက်လို့ဖို့ကရထားပြီသားဘုဒ္ဓဘုကျင်ဆိုကသူဖြင်းလို့ညံ့လို့ပြဿနာပေါင်း16,000ပေါ်လာပြီဟေးဆိုလို့ရှင်အခုလိုမျိုးဒေါ်လာစေးမထိန်နိုင်မသိမ့်နိုင်ဖြစ်လာတာမျိုးဆိုလို့ရှင်သူညံ့တာလူမသိရလေအောင်ထိုးကြွေကိုအရန်ကမွေးထားတာအခုဆိုဒေါ်လာစေးကလည်းမကြငယ်9,000ကျော်တော့မယ်အောင်နိုင်ဦးလို့ဝဲလာသူရှိရင်ထုတ်ပြီးတက်ရောက်မှုအတွက်ကျက်သားဆိုင်ကကျက်ချင်းတော်နဲ့ကကျက်လေးတွေကလည်းအရန်ထားထားတာလည်းအများကြီးရှိသေးတယ်ကျွန်တော်ပြောပါတယ်ဘုတက်ဘူးကျင်ဆိုတာတောက်ယူတော့တောက်ယူယူပါဆိုတာမျိုးလဲပဲဆိုရင်ဘုံမထားဘူးအောက်ခြေကိုလည်းမတနာညာတာစမ်းလှုပ်ပြတဲ့သူသူ့အတွက်ကတော့မထူးဒါပေမဲ့ယူပါဆိုတဲ့အတိုင်းဘုတက်ဘူးကျင်ဆိုတာအခုနောက်ထပ်စစ်မှုမထမ်းမနေရအမိန်ကိုသူပြတန်းရတာလည်းလကားမဟုတ်သူ့မှာအကွက်အကွက်တွေရှိပြီးသားသူ့ရဲ့နင်းများအောက်ခြေသမားတွေကိုလည်းလှုပ်ရှားခွန်းဖြစ်ရလင်းအောင်တမင်ဖန်တီးပေးထားတယ်အိုင်စကားမှာရိုင်နေနေနဲ့သူစတက်အာမီကြီးကိုရအောင်သူပြန်ဖန်တီးထားတာတစ်ဆက်တည်းပြောရရင်တော့ဗျာဇော်ဇော်ရဲ့ယူမဗန်အေယာဗန်တို့ကလည်းအစ်စ်ခံနေရတဲ့ဗန်အကောက်ကအိမ်ချမ်းကြီး
ရောင်းဝယ်ရေးပြဿနာစီးရင်တွေပေါက်ကြားပုံလို့ဖြစ်ရတာပဲ။ထားပါဒါတွေကဒိုးလို့မဟုတ်ဘူး။ဒိုးလည်းမလုပ်ဘူး။ဒိုးလို့ရင်လည်းဒိုးမဟုတ်ဘူး။ကိုလှုပ်ရမယ်လှုပ်ကတော်လန်ရေးဦးပဲအာယုံမပြတ်စတန်းရှေ့ရှုရမှာပဲ။ကဲဘုဒ္ဓဘုရားခဏရက်တခန်းပြက်ပြတ်ဆက်လိုမျိုးပွက်လောရိုက်သွားတဲ့အညာအကြောင်းကြပြကောင်းလေးတပုတ်ကိုလည်းပြန်ဆက်လောင်းပြောရရင်တော့ဒါပေမဲ့ကြပြာကိုကြပြာလို့မြင်ပါတယ်တွေ့ထုံဤတိုက်ပဲနုပညာကိုနုပညာလို့မြင်မိတယ်ဗျာတို့ပြောတဲ့သူကမမနုကြည်ရဲ့ပြောခွင့်ရှိသူကိုနေဖုန်းလက်ကလည်းနုပညာပစ္စည်းတစ်ခုကိုဖန်တီးနေတဲ့သူဟာဟိုစီးဒီပေါင်တွေမဖြစ်မနေလိုက်နာရမယ်ထဲသွင်းစဉ်းစားရမယ်ဆိုတဲ့ကန့်သက်ချက်တွေကိုဂယူးဆိုင်စရာမလိုပဲလွတ်လပ်လပ်ခံစားဖန်တီးပိုင်ခွင့်ရှိရမယ်ဒါကနုပညာသမားတယောက်ရဲ့လွတ်လပ်ခွင့်အဲ့လိုပဲနုပညာပစ္စည်းတကူဖန်တီးသူကဖန်တီးလိုက်ပြီးတဲ့နောက်မှာလက်ခံခံစားသူအနေနဲ့ကလည်းဖန်တီးသူမထင်မှတ်ထားတဲ့ခံစားမှုမျိုးရသွားတာမျိုးဖန်တီးသူမစင်စားဘူးတဲ့အတွေ့အမြင်ချို့မြင်သွားတာမျိုးစတာတွေရှိနိုင်တယ်။အဲ့တော့ဖန်တီးသူကကျွန်တော်တို့ပြောချင်တာကအဲ့ဒါမဟုတ်ဘူး။ဖန်တီးသူကျွန်တော်တို့ဆိုလိုတာကအဲ့လိုမဟုတ်ဘူးဆိုတာမျိုးလိုက်တဲ့မဲ့ပေးနေစရာမလိုဘူး။လိုလည်းမလိုဘူး။ဒါကခံစားသူရဲ့လွတ်လပ်ပိုင်ခွင့်ဒါပြန်နုပညာပစ္စည်းတူကဖန်တီးသူလက်ကလွတ်မြောက်ပြီးတဲ့နောက်မှာဖန်တီးသူကိုယ်တိုင်မရည်ရွယ်ထားတဲ့ဖန်တီးသူတင်မကောက်ဘယ်သူမှမျှော်လင့်မထားတဲ့လမ်းကြောင်းတစ်ခုသူနည်းသူဟန်နဲ့ရှောက်သွားတာမျိုးလေရှိလဲရှိနိုင်တယ်ဒါကတော့နုပညာပစ္စည်းကိုယ်တိုင်ရဲ့လွတ်လပ်ခွင့်ပဲဆိုပြီးကိုနေဖုံးလက်ကပြောထားတာရှိတယ်ကြပြာဆရာအောင်မကန့်ကွက်တယ်လို့မျိုးကြပြာအပေါ်မှာလည်းအပြစ်မမြင်ပါဘူးချစ်ချင်တာပဲတည်တဲ့နောက်ဆိုတာမျိုးဝိုင်းစုခိုင်သိဘာပဲဆိုတဲ့တခြင်းလိုပါဒီတော့ဗျာအညာသားတို့အတွက်အညာဟန်အညာတန်နဲ့ဆက်ပြောရရင်အညာပြစ်တင်တန်ကိုမယူကြပဲအညာသတိပေးစာလို့အောင်းမိတ်နှလုံးသွင်းပြင်ဆင်နိုင်ကြစေဖို့ပြောရမယ်ဗျာ။ဗားတဲ့အညာကိုယ့်အကူညားနေအောင်မဖြစ်ရလေအောင်ကိုယ့်ဝါရကိုယ့်အမုန်းတရားကိုယ့်အတ္တကိုယ့်မမနာရင်းနဲ့ငါဆိုတဲ့ဘောင်ကနေကိုယ့်အကူညားနေတဲ့အညာမဖြစ်ရလေအောင်ဖြစ်တဲ့လမ်းစဉ်လေးကိုရှောင်ပြီးကွင်းပြီးကိုဖြစ်ချင်တဲ့လမ်းစဉ်မှမဖြစ်ရရင်ငါဝါရငါလမ်းစဉ်သာအမှန်ဆိုတဲ့အတ္တတဲ့ပိတ်မိခံပြီးတော့ကိုမြင့်ကိုဆိုင်တိုင်းတိုင်းနဲ့ပြာပုံကိုလက်ညှိုးထိုးထိုးပြကိုစိတ်ကိုအာသာဖြေးနေတဲ့အညာမျိုးမဖြစ်ရလေအောင်ဘူးမသိဘာမသိမျိုးမတူပန်းနိုင်တူသူများတောင်မှပေါင်းစည်းပြလေဘူးမသိဘာမသိတွေးကျင်စရာရေးကျင်စရာရေးခွေပြေဝက်ပြေးပြေးနေရတာကိုသွေးမြေကြအောင်တော်လန့်နေပါတယ်လို့ဂုံယူပြနေတဲ့အညာမျိုးမဖြစ်ရလေအောင်ငါမှငါဟန်နဲ့စီရီပရိရဲ့နားမလဲပဲစုတ်ခွာပြန်ပြစ်အတန်ကောင်းခစ်ပြတဲ့အညာမျိုးမဖြစ်ရလေအောင်အကျညာကွဲပြပြီးငါသာအသက်ပေးလောင်းကြီးပေးထားတဲ့အောင်ခေါင်းထောင်နေတတ်တဲ့အညာမျိုးမဖြစ်ရလေအောင်ရောက်ကြိုင်ထောက်ဖို့သူလိုကိုလိုအသက်ပူမပါမှန်းသိရနဲ့ငါသာပေးဆက်ပူမြက်တယ်လို့ထင်နေကြတဲ့အညာမျိုးမဖြစ်ရလေအောင်ဘဲကောင်ဘဲနဲ့စီရေးကြွယ်လို့ပူမူသိမ့်အုပ်ထိမ့်ချုံနိုင်တာငါအပိုင်နေရလို့ဘွင်ယူနေတဲ့အညာမျိုးမဖြစ်ရလေအောင်တခေတ်တခါကဘင်းများလို့ပညာမဆွတ်ရာဇမန်တက်လို့စစ်ရှုံးအဝေးရောက်ခွေးဘဝရောက်ခဲ့ရတဲ့နမူနာမယူတတ်တဲ့အညာမျိုးမဖြစ်ရလေအောင်ကပောင်းမစီတကောဒီတီတီတက်ပေါင်းတိချပရိပရာလုံနေတဲ့အညာမျိုးမဖြစ်ရလေအောင်အစာကောင်းနှောင်းမသေးကြအစိတ်စိတ်လဲကွဲနေအောင်မဲ့ဦးပဲအညာမျိုးမဖြစ်ရလေအောင်အညာဘင်းယူမြောက်အတိပေးလိုက်အခြင်းဖြစ်တယ်ဗျအမားကိုမြင်းအမှန်ပြင်းတူဆုံစူစည်းညီညာအတိပြင်းပန်းနိုင်ကိုရှောက်လန်းပါဆိုလာဗျအရေးတော်ပုံအောင်နေပြီဒီနေ့ကတော့ဒီညနေပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရရနိုင်ပါမယ်။မြန်မာစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်တွေမှာပြန်လည်ဆုံးဖြတ်ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းဒို16မီတာ7ဒသမ9 MHz ၊ညပိုင်း၈နာရီခွဲမှာလိုင်းဒို25မီတာ17ဒသမ9 MHz တို့မှာဓာတ်ရိုက်ဖန်ယူနိုင်ပါပြီ။မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပြကျန်းမာချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့
Radio NUG အဖွဲ့သူအဖွဲ့သားများကဆွတောင်းလိုက်ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့စက်သွေးရေးတရင်အချက်အလက်နဲ့ဤပညာဝန်ကြီးဌာနကထုတ်ပြန်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုများနဲ့နိုင်ငံတကာကစေတနာရှင်များလှူအားပေးများရဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်။